啊，他真都没了啦，你把他留等我来啊，你把他留等我来啊。我都好，明年要当上人事嘞，七代都困表妹，sorry 困表妹，我们都都对大嘞，怎么了？老早都办成，哎，生意里边都蛮起来，但是啊，边的路口呢，啊，招伢的的啥地方都有啵，喏，老早第一大概个过土呗，过土谁什么别啊嘞？他拉嘛东在草叶呗，你看我为嘛你没说？过土啊表嘛啦？爹哭出的阿老大，阿老些骗你咪啦！哭了老在，阿爸阿爹要听，伊是真理解路啊。地里阿老家的啥，都爸妈没地无，明年母来拿你哭出，伢一天的哭出大呗。ဆိုတော့အရင်ဆုံးပေါ့နော်စိန်နန်းတော်ရဲ့အထူးစီရောက်ပွဲတော်လေးဒါငါတို့နုပညာမန္တမနှစ်ဝန်းနေပြီးတော့စတင်ပြီးတော့ဖိတ်ပါတယ်ဒါဘယ်နေ့လဲဆိုရင်လာမယ့်ဇူလိုင်လ1ရက်နေ့နဲ့2ရက်နေ့မင်္ဂလာမန်လေးဟိုတယ်မှာပေါ့နော်ကျင်းပပြုလုပ်မယ့် wedding fair လေးဖြစ်ပါတယ်အခုပြောပါဆိုအဲ့ဒီပွဲမှာဆိုလို့ရှိရင်ဒီစိန်နန်းတော်ကနေပြီးတော့5 to 30% ဒီစိန်တဲ့ရယနာတွေကိုလည်းဟို discount အနေနဲ့ရောင်းချပေးပါမှာဖြစ်ပါတယ်ဆိုတော့မန္တလေးမှာရှိရဲ့ရယနာချက်တဲ့ပြည်သူတွေအားလုံးလာရောက်အားပေးကြပါအောင်လို့ဒီနေရာကနေစိန်နန်းတော်ကိုစားဖိတ်ခေါ်ပေးပါရခင်ဗျာ။စိတ်နဲ့တက်ပါတယ်ဘာလို့လဲဆိုတော့ဒါဘယ်လိုခေါ်လဲစိတ်ယတနာဒီဇိုင်းလေးတွေကလည်းဆန်းဆန်းလေးတွေနဲ့လူငယ်လည်းကြိုက်တယ်လူကြီးလည်းကြိုက်တယ်ပေါ့နော်ဒီပစ္စည်းလေးတွေဖြစ်တယ်နောက်တစ်ခါကျတော့အမခံချက်ကအခုဆိုရင်ပေါ့နော်စိန်လောကမှာဆိုတာတည်တဲ့အတိုင်းပဲပေါ့နော်နည်းနည်းခရက်ကလေးတွေကထနေအဲ့ဆိုဒီစိန်နန်းတော်ကဟိုးအရင်နေကနေပြီးတော့ပေါ့နော်အမခံချက်ပြည့်တယ်စိန်ကြီးသွေးပြည့်တယ်ပေါ့နော်လက်ရဒီဇိုင်းတွေကိုဒါခင်းနေအညီပေါ့နော်ဟိုထုတ်ပေးနေတာဆိုတော့ပေါ့ဒါစိတ်ချလက်ချလဲဝယ်လို့လဲအပီလို့ရပါတယ်လို့ဟုတ်ဒီနေ့ဆိုရင်ကျွန်တော်တို့ဆိုဒီစိန်နန်းတော်ကလက်ဝယ်ရည်နာလေးနဲ့စိန်နန်းတော်ဆိုင်အတွက်ဖိုတိုရှူတင်လာရိုက်ပေးရပါတော့เนาะဆိုတော့စင်သားရဲ့ဟာလေးဆိုလို့ရှိရင်လည်းဒီမှာဒီဇိုင်းလေးတွေကဆန်းတယ်ဟိုဆွဲကြိုးလေးဆိုလည်းမိုက်တယ်ယောက်ျားလေးအနေနဲ့ပေါ့အဲစိန်နဲ့ရွှေနဲ့ပတ်သက်တဲ့အမှတ်တရကျွန်တော်ယောက်ျားလေးဆိုတော့လက်ဝယ်ရည်နာပစ္စည်းစိတ်ဆုလေးတော့မရှိဘူးဒါပေမဲ့စိန်နန်းတော်နဲ့ကကျွန်တော်တို့ဟိုးရင်တွေကအနုပညာစလုပ်ကြတဲ့အကယ်မီပေးပွဲတက်တာပြီးဆိုလဲစိန်နန်းတော်ရဲ့လက်ဝယ်ရည်နာနဲ့ပဲတက်လာခဲ့ရပါဆိုတော့စိန်နန်းတော်နဲ့ကတော့လက်ဝယ်ရည်နာပိုင်းနဲ့ပတ်သက်ရင်အမှတ်တရအများကြီးရှိပါတယ်ဒါကတော့စိန်လို့ရွှေလို့ကတော့မိန်ကလေးတွေအထအကြိုက်ပဲပေါ့နော်အဲ့လိုဆိုဘသူမစိုးကြီးတိဖြစ်စေငယ်တိဖြစ်စေအသက်ရွယ်အပိုင်းချမ်းမြေတိဒီယတနာပစ္စည်းတွေအဲ့ဒါစုရတာဒါဝါသနာပါကြရလေတကယ်ကြောင့်မလို့ဒီကိုရဲ့ပေါ့နော်ဒီကြိုက်နှစ်သက်တဲ့ဒီဇိုင်းလေးတွေကိုဘယ်နေရာမှာစုရမလဲဆိုစိတ်ချရတယ်ယုံကြည်ရတယ်ဒီဆိုင်လေးတဆိုင်ပေါ့နော်လက်ညှိုးထုတ်မယ်ဆိုရင်ညီမကတော့စိန်နန်းတော်ကိုတော့ညွှန်ပြချင်ပါတယ်ဟုတ်ကျွန်တော်ကကြောက်စုရတော့တိတ်ဝါမှန်းမပါဘူးဒါပေမဲ့ခုနောက်ပိုင်းတော့ရွှေစုရတော့ဝါနာပါရွှေဆိုရင်ရွှေတုံးလေးစုရဝါနာပါဒါပေမဲ့အခုတော့မစုနေပါမစုနိုင်သေးဟုတ်ဘယ်လိုလဲတော့ဒါကတော့ရန်နာပစ္စည်းရတော့ပေါ့နော်ဒါအကုန်လုံးကြိုက်တယ်ဟိုဒီဇိုင်းစမ်းတိဖြစ်စေဒီဇိုင်းလေးရိုးတိဖြစ်စေပေါ့နော်ဒါကြိုက်နှစ်သက်တဲ့အဲ့ကြိုက်နှစ်သက်တဲ့ပုံမှာမှကိုရွေးလိုက်တဲ့ brand တစ်ခုอ่ะပဲပေါ့နော်ကိုအမခံချက်ပေးမလားစိတ်ချမလားကိုဒီပစ္စည်းဝယ်ပြီးတော့မှဟိုစိတ်ပူနေရမလားအဲ့လိုမျိုးလေးပေါ့ဒါကတော့ဒီနောက်ပိုင်းမှာပို့ပြီးတော့ထည့်ပြီးတော့စဉ်းစားဖြစ်တယ်ပေါ့ဟုတ်ကဲ့ဒီနေ့လားဒီနေ့ဆိုရင်အမုံးကအပိုင်း18ထိရှိပြီ18မဟုတ် sorry 19ထိရှိပြီဆိုတော့ပိုးကြီးစိတ်ဝင်စားကြအောင်တဲ့စင်းတွေရောက်လာတော့မှာပါအခုတုန်းကတော့ပေါ့နော်စင်းတိုင်းမှာတော့အမှတ်တရတွေရတော့ရှိတယ်ပေါ့ဆိုတော့နှစ်ယောက်လုံးကအခုအပြင်မှာလို့ပဲစလိုက်နောက်လိုက်နေဆိုနောက်ထပ်တန်မိုတွေရကွာဟိုထက်တက်သွားဖို့ပဲရှိတယ်ပေါ့နော်အဲ့လိုဆိုတော့ပိတ်သက်ကြီးဒါစောင့်ကြည့်ပေးပါအောင်လို့ဟုတ်ကဲ့တီရတော့ဖက်ဖြစ်တယ်ဘာလို့လဲဆိုတော့တီရောပေါ့နော်ဒီအစ်စ်တရဆိုရင်တကယ်တမ်းတရုပ်ဆောင်တဲ့ကောင်ဝိုင်းရင်တရုပ်ဆောင်နေအများကြီးပါတယ်ပါတဲ့အတွက်ကြောင့်မလို့ကိုကပုံမှန်ထက်ကိုနှစ်ဆပို့ပြီးကြိုးစားရတယ်နောက်တစ်ခုကကိုလုံလိုက်တဲ့ဒီဟိုဇက်ကွက်ကလေးอ่ะပေါ့เนาะဒီဝိုင်းရင်တရုပ်ဆောင်တွေကိုပို့ပြီးတော့သူတို့တံမိုတက်နေတဲ့ဟာမှာဆွဲချသလိုဖြစ်သွားမလားကိုကြောင့်ဇက်ရုပ်ကလေးပြတ်သွားမလားပို့ပြီးတော့လို့စိုးရိမ်နေပေါ့เนาะအဲ့ဒါကြောင့်မလို့ဟိုညီမတို့ဘက်ကနေပြီးတော့ပို့ပြီးတော့စူးစားတယ်ပို့ပြီးတော့ဘယ်လို comment feedback ကိုပို့ပြီးတော့နားထောင်မယ်အဲကျွန်တော်လာ comment ကိုအမှန်တိုင်းပြောရင်တချောင်းချင်းစီကိုလိုက်ဖတ်ဖြစ်တယ်အခုဒီလိုမျိုးကျွန်တော်တို့အမုံကားလေးတင်နေတဲ့အချိန်ဆိုကျွန်တော်အမုံနဲ့ပတ်သက်တဲ့ activities တွေအများကြီးတင်ပေးရ
ဟိုတူးချင်းစီကဒီတေးရေးပေးထားတာလေးလည်းတွေ့ရတယ်ဆိုတော့တယောက်ချင်းစီတိုင်းကိုဒီကနေကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါသူနဲ့ကဟုတ်တယ်များရဲ့များရဲ့အပြင်ကိုအမှတ်တရရှိရဲ့ဆင်းနေလည်းရှိရဲ့ဥမာဒီထဲမှာဆိုလို့ရှိရင်ကျွန်တော်ကအဲ့လိုအရက်မူးကြီးပြန်လာတဲ့ဆင်းရှိရဲ့ဥမာ तू ကကျွန်တော်ကို तू ဘလောက်ချစ်ကြအောင်ဆိုတဲ့ဟာပြောမယ်ဆိုတဲ့စကားလုံးတွေဆို तू ကျွန်တော်ကိုစောင့်ဆွဲသွားအဲအိမ်ငန်းထဲကိုစောင့်ဆွဲသွားချင်းဆိုရိုက်ကူးရေးလည်းပြီးရောသူလည်းလည်းဘင်းစောင့်သွားရောအားရင်လည်းစောင့်ဆွဲဆိုတော့အဲ့လိုမျိုးအမှတ်တရရေးလည်းရှိရဲ့ဗျာတော့ဟိုနားရတာတော့မဟုတ်ပါဘူးဒါပေမဲ့ဘယ်လိုကောင်းလဲမောင်မမယောက်ကဟိုတောင်တန်ရောကျတော့ main ကလေးကကျတော့ဖွင့်ပြောဖို့ဆိုတာတော်တော်ရှားတယ်လीနော်ကိုကကျတော့ကိုယ့်ရဲ့ရင်ထဲကခံစားချက်တို့ဒါအပြည့်အဝဟိုဘယ်လိုပြောချင်နေတာပြောချင်နေတဲ့အချိန်မှာကိုကဖွင့်ပြောလိုက်ဖို့လို့ဆိုတော့သူရောက်လာတဲ့အချိန်ကိုစောင့်နေစောင့်ပြီးကိုယ့်ရဲ့ရင်ထဲကခံစားချက်တို့ကိုထုတ်ပြောတယ်ထုတ်ပြောပြီးတော့ဘယ်လိုကောင်းလဲဟို main ကလေးတယောက်နေနေဆိုတော့ဒါဟိုပုံမှန်အပြင်ပေါ့နော်အပြင်မှာဆိုတော့ဒါလုံးလေးလှုပ်ထားတော့ရှိမယ်မထင်ပါဘူးဒါပေမဲ့ဒီဇက်ကောင်လေးမှာကြတော့ဘယ်လိုဖြစ်လဲဆိုတော့ဒီလေးကသူ့ရဲ့အဖြူတွေတက်တက်ကလေးပဲပေါ့နော်သူ့ရဲ့စိတ်ထဲမှာသူကကိုထုကိုငငယ်တဲ့တန်းအောင်စင်ရှိတယ်ချစ်တယ်သူ့ကိုဖွင့်ပြောမယ် sorry ဖွင့်ပြောမယ်ဟုတ်တယ်သူ့ကိုတွေ့တာတယ်တဲ့မလားအဲ့လိုဆိုသူ့ပိုင်ဆိုင်နေအဲ့စိတ်လေးတွေပဲသူ့မှာရှိတာတခြားအပြင်ဒီဘယ်လိုကောင်လဲအเจ้าညာတွေဒီဇက်တွေကိုမသိဘူးပေါ့နော်အဲ့လိုဆိုသူ့ရဲ့ target ကကိုထုပဲငငယ်အဲ့လိုဖြစ်နေတာကိုဝိုင်းဆိုလို့ရှိရင်ဒီကျွန်တော်တို့အမုံရိုက်နေတဲ့ကာလာတစ်ချောင်းလုံးမှာသူ့ကိုပြောတဲ့တခွန်းရှိရယ်အဲ့ဒါဘာလဲဆိုတော့နင်းလောက်ကသူ့ကိုကြောင်မှုပဲဇကားအစားအနေအဆုံးဒီနင်းလောက်ကသူ့ကိုကြောင်မှုသူ့ကိုကြောင်မှုအဲ့ဒါသူ့အမြဲအဲ့ဒါခေါင်းထဲရိုက်သွင်းမိထားအဲ့ဒါဆိုတီလေးရဲ့အလောက်ကတခြားသူဘာမှမသိဘူးမနဲ့မိုးလင်းတာကနေကိုထူညအိတ်ထဲတီကိုထူဒါပဲဆွေးနေကြည့်တဲ့လူတွေမှာတော့ကိုတကယ်ချစ်ပြီဆိုတော့ဒါကတော့ဘယ်သူမှမဆိုတော့ကိုကိုစိတ်ထဲမှာရှိတဲ့အစွဲလန့်တာကြီးကြပါတယ်ဟုတ်ဟုတ်ကျွန်တော်လားကျွန်တော်ဆိုရင်တော့ကျွန်တော်ကပဲလှုပ်ပေးချင်တာကျွန်တော်ချစ်တဲ့လူကိုကျွန်တော်ကပဲဂရုစိုက်ချင်တာကျွန်တော်ကပဲပို့ချစ်ချင်တာအဲ့လိုလူမျိုးပေါ့ဆက်ဆက်စီရမပြောလင်းဘူးပေါ့သူ့ဘက်ကပြန်ချစ်ရင်တော့အများကြီးကောင်းတာပေါ့ဗျာနော်စိန်နန်းတော့အခုဆိုရင်လာမယ့်9လပိုင်း1ရက်နေ့နဲ့2ရက်နေ့မှာမင်္ဂလာမန်လေးဟိုတယ်မှာဟိုအထူးစည်းရောင်းပွဲကြီးကိုပြုလုပ်မှာဖြစ်ပါတယ်စိန်ဒေးဆိုလို့ရှိရင်လည်း 5% ကနေ 30% အထိဟို discount ရောင်းချပေးမှာလည်းပါတယ်ဆိုတော့မန္တလေးရရန်နာချစ်တဲ့ပြည်သူအားလုံးဒီစိန်နှန်းတော်ရဲ့ wedding fair အထူးဈေးရောင်းပွဲတော်ကြီးမှာလာရောက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့နောက်ပြီးတဲ့အပြင်မှာမှာဒီဖလာမပါကန်ဆယ်မဲတွေဒီမှာမှာငွေသား3,500ပေါ့နော် grand prize အနေနဲ့ထပ်ပြီးတော့ဖလာမပါကူပွန်တွေလည်းထပ်ထည့်ပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့စိန်ချစ်တဲ့သူတွေဒီမန္လာမြေကစိန်ချွေရန်နာတွေကိုအားပေးခြင်းတဲ့သူတွေပေါ့နော်ဒီ wedding fair ကိုလာရောက်ပြီးတော့ကြည့်ရှုအားပေးဝေနိုင်ပါတယ်လို့လည်းပြောချင်ပါတယ်ဟုတ်ကျေးဇူးပါခင်ဗျ